မင်္ဂလာပါရှင်ရန်ကုန်ခေတ္တကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့မြင်းချံမြို့နယ်ကန်ချောရွာဘုံကြီးကျောင်းမှာတပ်ဆွဲထားတဲ့စစ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်မှု6ဦးဒဏ်ရာရတဲ့သတင်းကိုတင်ဆက်ပေးပါမယ်မန္တလေးတိုင်းမြင်းချံမြို့နယ်ကန်ချောကျေးရွာဘုံကြီးကျောင်းမှာဝင်ရောက်တက်ဆွဲတဲ့အကြမ်းဖက်စစ်သားများကိုဒရုန်းဖြင့်ဘုံကျဲတိုက်ခိုက်ခဲ့ရာစစ်သား6ဦးအပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းနိုင်ငံီပြောက်ကြားတပ်ဖွဲ့မြင်းချံမှတာဝန်ရှိသူတို့ကပြောကြားပါရယ်မေလ22ရက်မနက်10:00ခန်းကအင်အား50ခန့်ဖြင့်မြင်းချံမြို့နယ်နဘူးအိုင်ကျေးရွာမှစစ်ကြောင်းထိုးလာပြီးကန်ချောကျေးရွာဘုံကြီးကျောင်းသို့ဝင်ရောက်တက်ဆွဲသည့်အကြမ်းဖက်စစ်သားများကိုဒရုန်း3စီးဖြင့်ဘုံသီး11လုံးကျဲချတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား6ဦးအပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းဘုံကျဲတိုက်ခိုက်ခံရပြီးနောက်အကြမ်းဖက်စစ်သားများမှချက်ချင်းပြန်ဆုတ်ပြေးသွားကြောင်းသိရှိရပါသည်ပထမတစ်ကြိမ်ကဒရုန်း3စီးနဲ့ဘုံသီး9လုံးတပြိုင်တည်းချတာရှောင်းချိန်တင်းချိန်မရအောင် Fit Wing Drone က3စီးလေးလက်ဒရုန်းအကြီးက2စီးနဲ့လေးလက်ပေါင်းချတာပေါ့ထိချက်ကကောင်းသွားတာ6កောင်အပြင်းထန်ဒဏ်ရာရတဲ့တေဖို့တော့များတယ်ချက်ချင်းမတေသေးတာဘုံလဲချခံရပြီးတော့လူနာရီရောတခါတည်းတည်ပြီးနဘူးအိုင်ဘက်ကိုတခါတည်းထွက်ပြေးတာဟုနိုင်ငံီပြောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတို့ကပြောကြားပါတယ်အဆိုပါတိုက်ခိုက်မှုကိုအဆိုပါတိုက်ခိုက်မှုကိုမြင်းချံခရိုင်အမှတ်လေးတရင်နတိုးကြီးပီဒီရဲ့နိုင်ငံီပြောက်ကြားတပ်ဖွဲ့နဲ့ရွှေချန်သားပြောက်ကြားတပ်ဖွဲ့တို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ရွှေပြောင်းနေထိုင်တဲ့မြန်မာတွေကိုလက်ခံပေးဖို့ဦးကျော်မိုးထွန်းတောင်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်တပ်အာဏာသိမ်းပြီးနောက်မြန်မာနိုင်ငံကနေထွက်ပြေးတိမ်းရှောင်လာသူတွေနဲ့ရွှေပြောင်းနေထိုင်သူတွေကိုခွဲခြားဆက်ဆံမှုမရှိဘဲကောင်းမွန်စွာလက်ခံပေးဖို့အင်ရှင်နိုင်ငံတွေကိုအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်အမတ်ကြီးဦးကျော်မိုးထွန်းကတောင်းဆိုလိုက်ပါတယ်။မေလ22ရက်ကနေ22ရက်နေ့အထိနယူးယောက်မြို့ကုလသမဂ္ဂဌာနချုပ်မှကျင်းပတဲ့ရွှေပြောင်းနေထိုင်ခြင်းဆိုင်ရာနိုင်ငံတကာအပြန်အလှန်ဆွေးနွေးမှုအစည်းအဝေးမှာဦးကျော်မိုးထွန်းကအခုလိုတောင်းဆိုခဲ့တာပါ။စစ်တပ်အာဏာသိမ်းပြီးနောက်အကြောင်းအမျိုးမျိုးကြောင့်ရွှေပြောင်းနေထိုင်သူတွေကိုကောင်းမွန်သင့်လျော်တဲ့ရက်ဝန်းဖန်တီးပေးဖို့အတွက်လည်းထည့်သွင်းတောင်းဆိုခဲ့ပါတယ်။ရွှေပြောင်းသွားလာနေထိုင်ခြင်းဆိုင်ရာနိုင်ငံတကာအဖွဲ့အစည်း IOM ရဲ့မှတ်တမ်းအရ2023ခုနှစ်အောက်တိုဘာလမှာမြန်မာနိုင်ငံကနေထိုင်းနိုင်ငံကိုရွှေပြောင်းနေထိုင်လာသူတွေစုပြောင်းလာသလိုအာရှဥရောပနဲ့အမေရိကန်တို့မှလည်းမြန်မာနိုင်ငံသားတွေရွှေပြောင်းနေထိုင်နေကြတယ်လို့ဆိုပါတယ်။ထွက်ပြေးတိမ်းရှောင်လာတဲ့မြန်မာနိုင်ငံသားတွေကိုလက်ခံပေးဖို့နဲ့နိုင်ငံရေးခိုလုံခွင့်ရရှိရေးကိုအာမခံပေးဖို့အန်ရရှိသူတွေကိုအတင်းကျပ်နေရက်ပြတ်မပို့ရေးကိုအမြဲတစေလိုက်နာဖို့လည်းထည့်သွင်းတောင်းဆိုခဲ့ပါတယ်။စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းလူ့အခွင့်အရေးချိုးဖောက်မှုတွေမြင့်တက်လာတာအလုံးလက်မဲ့ဖြစ်တာနေထိုင်စရေးမြင့်တက်လာတာစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေနောက်ဆက်တွဲအထက်မှစစ်သားစုဆောင်တာစတဲ့အခြေအနေတွေကြောင့်မြန်မာပြည်ကနေပြောင်းရွှေ့နေထိုင်သူတွေပိုများလာတယ်လို့ဆိုပါတယ်။ရွှေ့ပြောင်းနေထိုင်သူတွေကိုလက်ခံပေးတဲ့အင်ရှင်နိုင်ငံတွေကိုကျေးဇူးတင်ကြောင်းနဲ့နိုင်ငံရေးခိုလုံခွင့်နဲ့ရွှေပြောင်းနေထိုင်သူတွေအတွက်လိုအပ်တဲ့အစီအမံတွေနဲ့အရင်းမြစ်တွေချပေးဖို့လည်းဦးကျော်မိုးထွန်းကတောင်းဆိုထားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့သူတို့ခင်ဗျားလေးအပူမီးတောက်ဆိုတဲ့သတင်းဆောင်ပါတပုတ်ကိုတင်ဆက်ပေးကြပါတယ်။တော်လန်ရေးတပ်ဖွဲ့များသည်ယခုအခါမြို့ပြများကိုတင်ပိုင်နိုင်ရည်ရည်မှန်းချက်ထားလှုပ်ရှားလာကြပြီဖြစ်ပါတယ်။နေပြည်တော်ရှိဆေဟာနာပိုင်များကလည်း၎င်းတို့၏အသက်အိုးအိမ်စည်းစိမ်ကိုကာကွယ်နိုင်ဖို့မြေလံဘုံကျဲမိတင်ရှိုသည့်ဖြူဟာတုံးကစံပေရံပေဆိုသည့်နီလံများဖြင့်လူအသက်ကိုဖက်ရွက်ကလေးများပင်သဘောမထားဘဲလက်တုံပြန်လာကြပြီဖြစ်ပါတယ်။ထို့သောစစ်မီးကြီးတဟုန်ထိုးတောက်လောင်နေမှုကြောင့်လာမယ့်အောက်တိုဘာလအတွင်းမြန်မာတွင်ကျင်းပရန်ရှိနေသည့်နိုင်ငံတကာအလှမေပြိုင်ပွဲကိုလွန်စွာလာရောက်ရှင်ပြိုင်သူလွန်စွာနေပါပုံရရွေလာမသည့်ပွဲစီစဉ်သူများကဖျက်သိမ်းလိုက်ရပြီဖြစ်ပါသည်။ဆုံရှုံသွားတဲ့မြို့များစစ်စခန်းများကိုတာလွန်အင်အားဖြင့်ပြန်၍တိုက်ယူရန်ကြံရွယ်ထားပုံရတဲ့စစ်ကောင်စီအဖွဲ့လည်း၎င်းတို့စစ်သားစုဆောင်ရေးဟာအဆင်မပြေဖြစ်လာနေပါသည်။စစ်ကောင်စီရဲ့ကာကွယ်ဝင်ကြီးဆိုသူတင်းအောင်ဆန်းမှလိုအပ်တဲ့အရေးအတွက်ရရန်မျှတမ်းလုပ်ဖို့နဲ့ငင်းဆန်သူများကိုပြင်းပြင်းထန်ထန်အရေးယူဖို့ပြောင်ကြကြထုတ်ပြောလာခဲ့ရပြီဖြစ်ပါတယ်။၎င်းတို့၏မရှိမရှိမဲ့ဇက်တိုက်လေယာဉ်များသည့်တော်လန်ရေးတပ်များရှေ့ဆက်မတိုးနိုင်အောင်ဟန်တားရေးအတွက်သာအသုံးဝင်ပြီးနေမြေများပြန်သိမ်းနိုင်ဖို့ကကြီးတက်အင်အားကိုအသုံးမချဘဲမရလက်ရှိတိုက်ရိုက်ခိုက်ရေးပြေဝါလှပါသည်ဆိုသော၎င်းတို့၏တစ္ဆာခံတပ်များသည်ပင်လက်နက်ချသူချခြေဦးတက်ရာပြေးသူပြေးဖြစ်နေကြပါသည်။ယခုကတော်လန်ရေးတပ်များအားပြည်ပမှစစ်မှုထမ်းဟောင်းများကကူညီလက်ချင့်ပေးနေကြပြီလည်းဖြစ်ပါသည်။အမေရိကန်ကြီးတပ်မှအငြိစာဒုဗိုလ်မှူးကြီးဟောင်းဒေါ်မီမီဝင်းဘတ်မှနိုင်ငံခြားသားများကူညီရန်ရောက်လာ၍တော်လန်ရေးအတွက်စိတ်ထက်ရေးရာအားတက်ဖွဲ့ဖြစ်သည်ဟုလည်းပြောဆိုခဲ့ပါသည်။ဗ
ပင်ကောင်းမှာအခြေစိုက်တဲ့မြန်မာလုံခြုံရေးဆိုင်ရာဒုတိယတိအန်တနီဒေးဗစ်မှာလက်ရှိတရားစင်ကန်သာရှိသေးတဲ့ပြည်ပစစ်ပြန်အရေးအတွက်ဟာကိုပိုင်တည်တံ့တပ်ဖွဲ့ဖြစ်ဖွဲ့စည်းလာနိုင်သည့်အထိတိုးပွားလာမည်ဟုယုံကြည်ကြောင်းတည်တံ့တပ်ဖွဲ့ဖွဲ့စည်းခြင်းသည်လည်းဘာသာစကားအခက်အခဲများရှိနေသောကြောင့်သာဖြစ်ကြောင်းဆိုပါသည် ထို့သို့ဖြစ်လာခဲ့ကတရုတ်သည်၎င်းတို့အားချင်းချောက်လာနေပြီဟုယူဆလာနိုင်စေရာရှိသည်ဟုလည်းပြောသွားခဲ့ပါသည်။ဆရာနာပိုင်များကမူအရေးအကြောင်းရှိက၎င်းတို့အားကူညီလာစီရန်မျှော်လင့်ချက်ဖြင့်တရုတ်အမြင့်တွင်မြန်မာအားလက်လွတ်ဆုံးရှုံးခံ၍မဖြစ်ဟုယူဆလာအောင်သွေးဆောင်လာမှုဖြင့်မြစ်စုံစီမံကိန်းကိုပြန်ဆရန်ဦးဆောင်မှုပေးနိုင်မည်အဖွဲ့ကိုမျက်စိတွေ့ဝင်ကြည့်အေးကြော်ဆိုသူအားခေါင်းဆောင်တင
ဒီနေ့ကတော့ဒီနေ့ပြည်သူ့ပြည်သားတာနေထိုင်နိုင်ခွင့်ရတော့မည်ဆိုဒီကိုစိတ်ထဲမှာနှလုံးသွင်းထားရမှာဖြစ်ပါတယ်။ ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်မှုရဲ့အပတ်စဉ်၃အတွက်လူသစ်စုဆောင်ထားဖို့စစ်ကောင်စီညွှန်ကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေနဲ့တော်လှန်ရေးအင်အားစုတွေရဲ့ထိုးစစ်တွေကြောင့်တိုက်ခတ်ရေးအင်အားရော့ကျလာနေတဲ့စစ်ကောင်စီကပြည်သူ့စစ်မှုရဲ့အပတ်စဉ်တနန်းတွေကိုခက်သွက်သွက်လုံဆောင်လာနေပါတယ်။ လာမယ့်စစ်တပ်နဲ့အပတ်စဉ်၃ကိုရထားချက်ပြည်မီအောင်ဖွင့်လှစ်နိုင်ရေးကြိုတင်စီမံထားကြဖို့လိုတယ်လို့ပြည်သူ့စစ်မှုထမ်းစင်ခေါ်ရေးဗဟိုအဖွဲ့ဒုတိယဥက္ကဋ္ဌညိနှိုင်းကုတ်ကယ်ရေးမူကြီးရေလေးဘိုးချုပ်ကြီးမောင်မောင်အေးကပြောဆိုထားပါတယ်။ဘိုးချုပ်ကြီးမောင်မောင်အေးရဲ့ပြောဆိုမှုဟာအရင်စစ်မှုထမ်းတနန်းတွေမှာသူတို့သတ်မှတ်ထားတဲ့စစ်မှုထမ်းအရေးအတွက်မရလာကြောင်းတပ်ဆိုင
ပြည်သူ့စစ်မှုထမ်းစင်ခေါ်ရေးဗဟိုအဖွဲ့လုပ်ငန်းညှိနှိုင်းအစည်းအဝေးမှာချိန်ချောက်ခဲ့တာပါ။ဝါရင်နိုင်ငံရေးသမားဦးဖေတန်းကတော့ပြည်သူ့စစ်မှုထမ်းဥပဒေဟာလူငယ်တွေကိုတည်ရင်းပို့တဲ့အနေထားမျိုးဖြစ်တဲ့အတွက်လူကျင်တဲ့အခြေအတွက်ရအောင်ဖိအားပေးချိန်ချောက်ပြီးလုပ်နေရတယ်လို့သုံးသပ်ပါတယ်။ပြည်သူ့စစ်မှုထမ်းဥပဒေအရမြို့နယ်ပြည်သူ့စစ်မှုထမ်းစင်ခေါ်ရေးအဖွဲ
တန်းရဲ့စလုံးဖြစ်စေအရေးယူခံရမယ်လို့ပြတ်ထန်ထားတာပါ ကျေးဇူးစစ်မှုထမ်းဥပဒေကိုအသက်ဝင်ဆောင်ဖေဖော်ဝါရီ၁၀ရက်မှာစစ်ကောင်စီကထုတ်ပြန်ကြေညာပြီးနောက်ဤဥပဒေထွက်အလာကိုမဆောင်ဘဲတပ်သားတည်ဆူဆောင်ရေးလုပ်ငန်းရှင်တွေကိုခတ်သွက်သွက်နဲ့ချိန်လန်းလာခဲ့တာပါ မလ9ပိုင်းမှာတော့နိုင်ငံတော်ရှိစစ်မှုထမ်းအပတ်စဉ်တစ်စစ်တပ်နဲ့အတွက်တနန်းသား၄တောင်300ကျော်ကိုစစ်တပ်နဲ့ကြောင်15ကျောင်းမှာပထမအတုပ်အနေနဲ့ပို့ဆောင်ခဲ့တာလို့မမရေရနဲ့ပြည်ပခလေးလာရေးဖွဲ့ BACA ရဲ့အစည်းအခမ်းစာအရသိရပါတယ်။လူငယ်တွေကတော့စစ်မှုထမ်းဥပဒေကြောင့်နေရွှေခွာထွက်ပြေးဖို့စူးစမ်းလာပြီးပြည်တွင်းကတော်လှန်ရေးတပ်ဖွဲ့တွေနဲ့ခိုးလုံရနေရာစီဝင်ရောက်သူ13900ကျော်